ယနေ့မနက်ပိုင်းကဖိလစ်ပိုင်နိုင်ငံရဲ့ကျွန်းစုဒေသတချို့ကိုဗဟိုပြုပြီးအင်အားပြင်းထန်တဲ့မြေငလျင်တစ်ခုရုတ်တရက်လှုပ်ခတ်သွားခဲ့ပါတယ်။ကနဦးတိုင်းတာရရှိချက်တွေအရဒီငလျင်ရဲ့အင်အားဟာ Richter စကေး 9.8 ဝန်းကျင်အထိရှိနိုင်တယ်လို့နိုင်ငံတကာငလျင်တိုင်းထွာရေးဌာနတွေကခန့်မှန်းထားပါတယ်။ငလျင်ဗဟိုချက်ဟာမြေအောက်အနက်တိမ်မနက်တဲ့နေရာမှာဖြစ်ပေါ်ခဲ့တာကြောင့်မြေပြင်တုန်ခါမှုကိုဒေသခံတွေအလွန်တိတိတတ်တာခံစားခဲ့ကြရပါတယ်။ဒီကနေ့တနေ့တာအတွင်းမှာပဲပထမဆုံးအင်အားပြင်းငလျင်ကြီးလှုပ်ခတ်ပြီးနောက်ပိုင်းနောက်ဆက်တွဲငလျင်ငယ်တွေဟာအကြိမ်ရေ130ကျော်ထိအတော်များများဆက်တိုက်ဆိုသလိုထပ်မံလှုပ်ခတ်ခဲ့ပါတယ်ဒီလိုဆက်တိုက်လှုပ်ခတ်နေမှုတွေကြောင့်ဒေသခံပြည်သူတွေဟာအထိတ်တလန့်ဖြစ်ပြီးနေအိမ်တွေရုံးတွေနဲ့ကုန်တိုက်တွေထဲကနေလမ်းမပေါ်ကိုအလူရက်ထွက်ပြေးတိမ်းရှောင်ခဲ့ကြရတဲ့မြင်ကွင်းတွေကိုလည်းကျွန်တော်တို့ရရှိထားတဲ့ဗီဒီယိုမှတ်တမ်းတွေမှာမြင်တွေ့ရပါတယ်ပျက်စီးဆုံးရှုံးမှုအခြေအနေများကိုလေ့လာကြည့်ရမယ်ဆိုရင်တော့လက်ရှိအချိန်ထိမြေပြင်ကနေရရှိထားတဲ့သတင်းတွေအရငလျင်ဗဟိုချက်နဲ့နီးကပ်တဲ့မြို့နယ်တွေမှာအဆောက်အအုံတချို့ပြိုကျပျက်စီးတာခိုင်ခန့်မှုအားနည်းတဲ့နေအိမ်နေရန်တွေပြိုကျတာနဲ့လမ်းတရားတွေမှာအကွဲကြောင်းတွေဖြစ်ပေါ်တာစတဲ့ပျက်စီးမှုအများပြားကိုအတည်ပြုထားနိုင်ပါတယ်။လျှက်စစ်မီးနဲ့ဆက်သွယ်ရေးလိုင်းတချို့လည်းပြတ်တောက်မှုတွေရှိနေတဲ့အတွက်ကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ရမှာအခက်အခဲတချို့ရှိနေပါတယ်။ထိခိုက်ဒဏ်ရာရရှိသူအရေအတွက်ကိုတော့အာဏာပိုင်တွေကအတိအကျစာရင်းပြုစုနေဆဲဖြစ်ပြီးလက်ရှိမှာဒေသခံကယ်ဆယ်ရေးအဖွဲ့တွေကြက်ချီနီအဖွဲ့တွေနဲ့မိသက်တပ်ဖွဲ့ဝင်တွေဟာပြိုကျနေတဲ့အဆောက်အအုံတွေကြားမှာပိတ်မိနေသူတွေရှိနိုင်မလားဆိုတာကိုအရေးပေါ်ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေအပူတပြင်းလှုပ်ဆောင်နေကြပါတယ်။ကံကောင်းတဲ့အချက်တစ်ချက်ကတော့လက်ရှိအချိန်ထိအစိုးရဘက်ကနေကြီးမားတဲ့ဆူနာမီဆီယနိုမိုင်အန်ဒီရဲ့သတိပေးချက်ထုတ်ပြန်ထားခြင်းမရှိသေးပါဘူး။သို့တော်လည်းကံရိုးရမ်းဒေသကပြည်သူတွေအနေနဲ့နောက်ဆက်တွဲငလျင်အနေကိုသတိထားပြီးနေထိုင်ကြဖို့ကိုတော့အာဏာပိုင်တွေကတိုက်တွန်းနှိုးဆော်ထားပါတယ်။